What is sales? Sales ဆိုတာပါလေဆိုပြီးတော့ interviewer တော်တော်များများရောတခြားလူတွေကပါမေးတတ်ကြပါလေ sales ဆိုတာပါလေ sales ဆိုတာကကျွန်တော်ပြန်ဖြေပါမယ် sales ဆိုတာကကိုယ့်ရဲ့ product ဒါမှမဟုတ်ကိုယ့်ရဲ့ service ကိုငွေနဲ့လဲလှယ်ခြင်းဖြစ်ပါတယ်အဲ့ဒါကို sales လို့ခေါ်ပါတယ်ဒီနေ့မှာတော့ကျွန်တော်အဲ့ဒီအကြောင်းကိုမပြောပါဘူးကျွန်တော်ကြိုက်တဲ့ကျွန်တော်သဘောကျတဲ့ concept လေး sales နဲ့ပတ်သက်တဲ့ concept လေးတစ်ခုကိုကျွန်တော်ပြောသွားမှာဖြစ်ပါတယ်ကျွန်တော်တော့ကိုညံလင်းအောင်မှာ future coach and trainer တယောက်ဖြစ်ပါတယ်ကျွန်တော်တို့စေသမားတွေ sales အနေနဲ့အလုပ်ဝင်မဲ့ဝန်ထမ်းတွေကို interviewer တွေကမေးလေမေးထားရှိပါတယ်။ဘာမေးလဲဆိုတော့ miss C ဆိုတာကိုဘယ်လိုခံယူထားလဲ၊ဘယ်လိုအမှတ်ယူထားလဲလို့မေးလေမေးထားရှိပါတယ်။အဲ့တော့ကျွန်တော်လက်ခံထားတဲ့ကျွန်တော်သဘောကျတဲ့ concept တွေတခုကိုပြောချင်ပါတယ်။ကျွန်တော် interview လို့လုပ်ငန်းလဲကျွန်တော်မေးကြည့်တဲ့အခါမှာလူငယ်တွေကိုမေးကြည့်တဲ့အခါမှာသူတို့ကဘာပြောလဲဆိုတော့ sales က sales is selling လို့ပြောပါတယ်။ sales ဆိုတာရောင်းတာမှန်ပါတယ် theory အရမှန်ပါတယ် theoretically correct မှန်ပါတယ်။သို့တော့ကျွန်တော်ခံယူထားတဲ့ concept ကဘာလဲဆိုတော့ sales ဆိုတာက selling မဟုတ်ပါဘူး sales ဆိုတာက helping မှာ helping and contributing ဖြစ်ပါတယ်လူတွေကိုကူညီခြင်းနဲ့မျှဝေပေးခြင်းဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုကြည့်နေတဲ့လူငယ်စဉ်းစားပါအခင်၍ mobile phone ထုတ်လုပ်တဲ့ company တွေကmobile phone မထုတ်လို့ဖဲနဲ့မရောင်းချဘဲနဲ့နေမယ်ဆိုလို့ရှိရင်ဒီဗီဒီယိုကြည့်နေတဲ့လူငယ်ဖုန်းကိုတုံ့ပြန်စရာအကြောင်းမရှိသလိုကျွန်တော်ရဲ့အခုဗီဒီယိုလည်းကြည့်နိုင်မှာမဟုတ်ပါဘူး။နောက်ပြီးတော့ဘောပင်တို့စာအုပ်တို့ထုတ်တဲ့ကုမ္ပဏီတွေဒါမရှိခဲ့ရင်စာအုပ်တွေဘောပင်တွေဒါကိုယ့်ကိုမရောင်းခဲ့ဘူးဆိုလို့ရှိရင်ဒီချိန်မှာကျွန်တော်တို့စာအုပ်တွေတဲမှာရေးလို့ရနိုင်မယ့်အနေအထားမရှိပါဘူး။အဲ့တော့ကျွန်တော်ရဲ့ concept ကျွန်တော်လက်ခံထားတဲ့ကျွန်တော်ကြိုက်တဲ့ concept ဒီ sales is helping and contributing to other people ဖြစ်ပါတယ်အဲ့တော့နောက်ပြီးတော့ကျွန်တော်စဉ်းစားကြည့်အောင်ဥမာမီးလုံရောင်းတဲ့ကုမ္ပဏီတွေမရှိဘူးမီးလုံရောင်းတဲ့ကုမ္ပဏီတွေဒါမရှိဘူးဆိုလို့ရှိရင်ကျွန်တော်တို့တွေအိမ်မှာမီးတွေလင်းနေစရာအကြောင်းမရှိပါဘူးအဲ့တော့မီးလုံရောင်းတဲ့ကုမ္ပဏီဒီကျွန်တော်တို့ကိုကူညီတာဖြစ်တယ်ကျွန်တော်တို့ရဲ့ဘဝကိုတဆင့်မြင့်မှုအတွက်အကူအညီပေးခြင်းသာဖြစ်တယ်โอเคအဲ့တော့ဒီဗီဒီယိုကြည့်နေတဲ့လူငယ်ရောဘာပစ္စည်းတွေရောင်းနေလဲအွန်လိုင်းပေါ်မှာဒါမှမဟုတ်အွန်လိုင်းအော့ဖ်လိုင်းဘယ်လိုပစ္စည်းတွေရောင်းနေသလဲအဲ့ဒီလို concept မျိုးနဲ့ထားပြီးတော့ရောင်းမှာငါဟာဈေးရောင်းနေတာမဟုတ်ဘူးငါဟာလူတွေကိုကူညီနေတာဖြစ်တယ်ဆိုပြီးတော့ concept နဲ့ဈေးရောင်းမယ်ဆိုလို့ရှိရင်မရောင်းရဲစရာအကြောင်းမရှိသလိုမရောင်းလဲရောင်းလဲရောင်းဖို့အများအားစူးစမ်းပါလိမ့်မယ်ကျွန်တော်ပြောတာလူတွေကိုကျင်းထဲဖို့ပြောတာမဟုတ်ပါဘူးကိုယ့်ရဲ့product ကိုယ့်ရဲ့ service ကိုယ့်ရဲ့ထုတ်ကုန်ကိုယ့်ရဲ့ဝန်ဆောင်မှုတွေကတော့လူတွေအတွက်အကျိုးရှိနေဖို့လိုပါတယ်။ဟုတ်ကဲ့ဒါကတော့ what is sales ဆိုတဲ့အသေးအပဲကိုကျွန်တော်ပြောပြခဲ့တာဖြစ်ပါတယ်။ဒီ video ကိုအဆုံးထိအောင်ကြည့်ပြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။ကျွန်တော်ကတော့ကိုညံလင်းအောင်ပါ။